မော်မီမြို့နယ်တိုးချက်သုံးရက်ကွက်မှာတည်ရှိတဲ့ဒီဖုံးတော်ကြီးကျောင်းမှာတော့ရှမ်းပြည်နယ်မြောက်ပိုင်းနန်းစံဒေသအတွင်းကကျွေးရများကတိုက်ပွဲရှောင်မိပါမဲ့ကလေးငယ်များကိုအောင်မင်္ဂလာကျောင်းဆရာတော်ဦးဘဒ္ဒနာသူစိတက်ကနေခေါ်ယူပြီးတော့အတိုင်းပညာသင်ပေးခြင်းနဲ့သာသနာ့ဘောင်ကိုသူသင်ခြင်းတွေကိုပြုလုပ်ပေးနေတာပါဆရာတော်ဆောက်ရှောက်နေတဲ့ကလေးငယ်တွေစုစုပေါင်းအယောက်50နီးပါးရှိပေမဲ့အခုကယောဂါဖြစ်နေတဲ့ကာလမှာတော့နေရည်အပါဝင်နေ့စဉ်အတွက်စွန်စီခက်ခဲတွေရှိနေတာကြောင့်အယောက်20နီးပါးကိုနေ့စရာဆွေမျိုးတွေစီပြန်ပို့ထားပြီးတော့ကျောင်းမှာကိုရင်25ပါးကိုသာဆောက်ရှောက်ထားပါတယ်။ကိုရင်တွေကအသက်6နှစ်ကနေစပြီးတော့16နှစ်ကြာမှရှိနေကြတာပါ Hello ဆောက်ရှောက်မှုတွေပြုလုပ်ပေးရတာကတောတောင်ဒေသမှာရှိတဲ့ကလေးငယ်တွေကိုပညာတက်စေခြင်းနဲ့ရည်ရွယ်ချက်နဲ့ပြုလုပ်ရတာဖြစ်တယ်လို့ဆရာတော်ဥပဒနာသူစီတက်ကအခုလိုမိတ်ကြားခဲ့ပါတယ်တောချီတောတဲ့တောင်းတမ်းမှာဟိုပါပေါ့ပညာမတက်တဲ့ကလေးတွေကိုဘုန်းကြီးတို့ကပြီးတော့ကိုတတ်နိုင်တဲ့လောက်ပေါ့နော်ပညာရေးလေးအထောက်ပံ့ပေးတယ်လုပ်ပေးတာပါကလေးတွေရဲ့ကြီးလာလို့ရှိရင်တော့ကလေးတွေရဲ့ရည်ရွယ်ချက်အတိုင်းပေါ့ဆရာအောင်လုပ်ရှင်တဲ့ကလေးကဆရာအောင်လုပ်ပေါ့ဘုန်းကြီးဝှေ့ရှင်တဲ့ကလေးကဘုန်းကြီးဆက်ဝတ်ပေါ့သူတို့ယူရကြတဲ့အတိုင်းဘုန်းကြီးတို့ကတော့အကောင်းတဲ့ဟောပြတော့မှာပါဒါအပြင်လက်ရှိ COVID-19 ကာလမှာအခက်အခဲတွေကပုံများပြီးတော့အလူရှင်တွေလိုအပ်နေတယ်လို့သိရပြီးတော့စွန့်စံကတော့ဒီတလဆာသာစားဖို့ကြံရှိတော့တယ်လို့ဆရာတော်ဥပဒနာသူစိတကခုလိုမေးချခဲ့ပါတယ်ဘုန်းတော်ဒီစွန့်ငံကတော့ဒီစွန့်စံကတော့ဒီလကုံထီတော့အเจ้าမှာစွန့်စံရှိသေးတယ်ပေါ့ဒီလ9လပိုင်းပေါ့ဟို9လပိုင်းပုံသွားပြီဆိုရင်တော့စွန့်စံကတော့အခက်အခဲရှိတယ်ကိုဗစ်ကာလမှာအာဘုန်းတော်ကဒီကိုဗစ်ကာလမှာတိုင်ငံတော်ကတော့အအောင်ဆုံးမှကျောင်းမှာချက်ရတာပေါ့ကိုဗစ်ကာလမှာကျောင်းဘုန်းတော်ကဒီကလေးတွေကလည်းငယ်တဲ့အတွက်ကြောင့်ဘုန်းတော်စွန့်ငံမကြွားဘူးပေါ့အဲဆုံးမကြွားတော့ဘူးပေါ့မကြွားတဲ့ခါကျတော့အအောင်ဆုံးနေ့ဆုံးပေါ့ဘုန်းတော်နက်နက်ချက်ရတာပေါ့နက်နက်ရှိချက်ရတဲ့ခါကျတော့ဒီနက်နက်လေးတော့အခက်ခဲတော့ရှိတာပေါ့ဟိုတက္ကရာကမားတွေကြားသီးလို့လာလှူတဲ့ခါကျတော့အဆင်ပြေတာပေါ့အဲလိုဒီအခက်ခဲတော့နက်နက်လေးပဲရှိပါတယ်ကိုဗစ်ကာလဆိုတဲ့ခါကျဒီလိုပဲပုံမှန်ပြီးတော့အတူပြပေါ်တဲ့ခါကျတော့ဘယ်လိုရှင်မရှိရင်တော့ဒီအတူပြနိုင်မယ်ပုံလေးအအောင်ဆုံးနေဆုံးပေါ့ပုံပြီးပေါ့အဲ့လိုပဲဖြူရှင်နေတော့အစိုးရက stay at home ကာလမှာမလိုအပ်ဖက်အပြင်ကိုမထွက်ကြဖို့စတင်ထုတ်ပြန်ထားခဲ့တဲ့ကဒီဖုံးတော်ကြီးကြောင်းကကိုရင်နေနေနဲ့စွန့်ငံမထွက်ကြတော့ပဲကျောင်းကိုလာလို့တဲ့အလူရှင်တွေနဲ့ယက်တည်နေရတာပါ။ဒီကများတာကြောင့်ရက်ွက်ထဲကိုစွန့်ငံမကြွားခိုင်းပဲရောဂါကာကွယ်ရေးအချက်တွေကိုပို့ဖို့လိုက်နာနေရတယ်လို့ဆရာတော်ကမိတ်ပါတယ်။ကိုရင်တွေကတော့ကျောင်းဝေယဝိစကိစ္စတွေကိုတလဲစီအလုပ်လုပ်ကြရပါတယ်။ကျောင်းတည်ရှိရာနေရာကတော့မိုးရင်ကာလမှာဆိုရင်နှစ်စဉ်နှစ်တိုင်းရည်ကြီးလေးရှိပါတယ်2015ခုနှစ်မော်ဘီမြို့နယ်ရည်ကြီးတဲ့အချိန်ကာလမှာဒီကျောင်းကိုစတင်တွှရှိခဲ့ပြီးအခုဒီလူဒန်းမှုတွေပြည့်လုံနေတဲ့အလူရှင်ဒေါ်ငင်းငင်းအောင်ကအခုလိုမျိုးပြောပါတယ်မတငယ်ချင်းတွေပေါ့နော်ဆက်ဆက်ပြီးတော့အကုန်လုံးလိုက်ပြီးလှူခံတယ်ပြီးတော့သူတို့ကလည်းဟိုပေါ့နော် Facebook ပေါ်ကနေပြီးတော့လှူခံပေးကြတယ်လှူခံပေးတဲ့အတွက်အခုဟိုပါစွန်းစံလေးတွေလာလှကြတယ်စီလေးတွေပါလေးပေါ့နော်အခုတလားစာကတော့ဒီလာကုံထီကတော့လုံလောက်နေပါတယ်လက်ရှိကိုဗစ်ကာလမှာစွန်းမခံဖြစ်တာတလားကျော်ရှိနေပြီးတော့ရှိမိအခက်ခဲတွေရှိနေတယ်လို့သိရပါတယ်။ကျောင်းကျယ်ဝင်းက2ဧကရှိပြီးတော့နိုင်ငံတော်ကလှူဒန်းပေးထားတယ်လို့သိရှိရပါတယ်။ကျောင်းဖွင့်ခြင်းရောက်ရင်တော့ကျောင်းနေအရွယ်ကိုရင်တွေကိုဖုံးတော်ကြီးတင်ပညာရေးကျောင်းများမှာပညာသင်ခွင့်ပေးထားပြီးတော့ကျောင်းပိတ်ကာလမှာတော့ဗသာရေးဆိုင်ရာပညာရပ်များကိုသင်ကြားပေးထားပါတယ်။
2005 ခုနှစ်ကတည်းကတောင်နှင်းဒေသကတိုက်ပွဲရှောင်မိပါမဲ့ကလေးငယ်တွေကိုစောက်ရှောက်ပေးလာခဲ့တာဖြစ်ပြီးအခုဆိုရင်15နှစ်ကျော်ရှိခဲ့ပြီဖြစ်ပါတယ်။